ဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2026ခုနှစ်ဧပြီလ15ရက်နေ့ကနေ21ရက်နေ့အတွင်းတည်ရှိနေတဲ့ကာလအတွင်းမှာအပြောင်းလဲနဲ့တိုးတက်မှုတွေရှိလာမယ်နေရာသစ်ဝန်းကျင်သစ်တွေနဲ့ဆက်ဆံရမယ်ကိုကမပြောင်းမဲတည်နေတောင်ကိုနေဘေးကိုလူသစ်တွေရောက်ရှိလာလိမ့်မယ်ဥတီကျလမ်းကြောင်းသစ်တွေဆောင်ရွက်တာအကျိုးပေးမယ်ကိုယ်တိုင်လည်းအရက်ဝင်းနဲ့ဆက်ဆွဲပြီးလှုပ်တာအကျိုးပေးသလိုမိသားစုမှာခီးစီစဉ်သူတွေခီးအောင်မြင်မယ်အပြောင်းရွှေ့စီစဉ်သူတွေအပြောင်းရွှေ့ရရှိမယ်။အိုးအိမ်နေရာထိုင်ခင်းပြောဆိုတဲ့သူတွေလည်းစကားအောင်မြင်တဲ့အနေအထားနဲ့အဆင်ပြေတာတွေကိုကြုံမယ်။ဘေဒီမေးကျင်တဲ့အကြောင်းလေးပေါ်လာရင်ဒီစမ်းစာနေဖို့ application ကိုအသုံးပြုပြီးတော့မင်းများလိုက်ရုံနဲ့ကိုယ်တိုင်ကိုယ်ကျလူတွေ့လာမေးတဲ့အတွေ့အကြုံမျိုးရရှိအောင်စူးစမ်းပေးထားတယ်။ဒါကြောင့်စမ်းစာနေဖို့ application ကိုယုံကြည်စွာသုံးချနိုင်ကြောင်းတင်ပြပါတယ်။15ရက်နေ့ကတော့ကောင်းသောအပြောင်းအလဲနဲ့တိုးတက်မှုကိုရရှိမယ်။16ရက်နေ့မှာဝေချေကံကောင်းခြင်းလက်ပွင့်ခြင်းတွေကြုံမယ်။18ရက်နေ့မှာအသွားလာနေထိုင်ကျူးဆိုင်ရမယ်။တောင်ရက်ကိုဥတီသွားစေအနေရှိတတ်တဲ့နေ့စရနိုင်တဲ့တနိုင်ခွဲတွင်သတိထား18ရက်နေ့မှာတော့ပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးတိုးတက်မယ်19ရက်နေ့မှာရပိုင်ခွင့်တွေလက်ဝဲပြန်ရမယ်20ရက်နေ့ကတော့ထူးခြားတဲ့ပြောင်းလဲတိုးတက်မှုကိုရရှိမယ်21ရက်နေ့မှာဝေချေကလုပ်ငန်းကကောင်းတယ်ဒါပေမဲ့မနေ့4နိုင်ခွဲနဲ့6နိုင်အတွင်းအသေးစားထိခိုက်မှုယူဆရမယ်ရှင်းမြောက်ရက်ကိုတည်သွားစဉ်အနေရဖြစ်တာကိုအထူးပြုပြီးတော့ယူဆရမယ်အနေထားရှိပါတယ်အဲ့တော့ဒီကာလအတော်တွင်းတွေမှာအဓိကတနင်္ဂနွေနေ့ဗုဒ္ဓနေ့စနေနေ့မွေးသူတွေကိုကောင်းကျိုးပေးတတ်တယ်တနင်္လာနေ့အင်္ဂါနေ့မွေးသူများကြောင့်စိတ်နှောက်ရှည်လေးတွေရှိတတ်တယ်နှစ်ခုကိုကနန်းနေကျိုးပေးတယ်အစိမ်းရောင်မိခိုးရောင်အပြာရောင်တို့ကိုဝတ်ဆင်သုံးဆွဲပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်နိုင်တယ်ဧပြီ19 18 19အဲဒီ3ရက်တည်းကနှစ်သက်ရရက်ကိုရွေးပြီးတော့ခေါင်းစည်းခေါင်းလျှော်ပြုပြီးတော့စပင်းအသွင်ဟန်ကိုပြောင်းလိုက်ပါနှစ်သက်တစ်ခုမှာကိုယ့်ရဲ့ကံကြမ္မာဟာထူးခြားစွာကောင်းသောအနေအထားကိုရောက်ရှိကျိုးပေးသွားပါလိမ့်မယ်ကျေးဇူးတင်ပါတယ်